တက်ရှိလက်ထက်တုန်းကဟိုဟာနဲ့စစ်တပ်နဲ့သူ့လက်ထက်စစ်တပ်နဲ့မတူဘူးဆိုတဲ့ဟာကို तू ကပြောသွားတာမင်္ဂလာပါဘူးအဲ့တော့ကျွန်တော်တို့ဒါအခုသတင်းကောင်းတွေလည်းရှိတယ်ဆိုတော့အော်ဟိုပြောအောင်မနော်ဘုံဘူးယူလာတဲ့ဟာအဲဒါကျွန်တော်ကြောညာဝင်တာပေါ့နော်ဒီဒါကျင်းတဲ့ဆောက်ကြီးဖြစ်ပါလေဒါကျွန်တော်ဆွဲတော့ကုန်းကိုသွားတဲ့ချိန်မှာဒီကျင်းတဲ့ဆောက်ကြီးပါလာတယ်ဒါဆိုရင်ပါဘူး2024 February 24 February 2လပိုင်းရနေပြီတော့6လပိုင်း30ရက်နေထိပေါ့အခုအဆန်းဖတ်ကြည့်တာကိုပဲဒီထက်ကဖြစ်စင်နေမှာပေါ့နော်လုံးဝစစ်တပ်ကကတောင်းခင်းနေဖြစ်သူတို့ချင်းချင်းပြစ်ခတ်ခဲ့တာ ਈ လို့ပြီးလို့ရှိရင်အဒီစခန်းပေါ်မှာသူတို့စနိုက်ပါနဲ့ပြစ်ခတ်တာလို့ drone နဲ့ဒါကျဲလို့ဟွာဖြစ်တာလို့သူတို့ရဲ့တောက်လျှောက်ပေါ့နော်တောက်လျှောက်ဖြစ်တဲ့ဟာ ਈ ပြီးရင်အဲဒီလက်နဲ့ထားခဲ့ပြီးတော့မှဟိုအပေါ်သွားမလို့ဆိုပြီးတော့လက်နဲ့နဲ့ equipment နဲ့ချွတ်ထားခဲ့ပြီးတော့မှဟိုဂုံးအောင်ကိုဆင်းသွားတာရှာမတွေ့တော့ဘူးလို့ပြီးရင်ငချင်းပြီးယူပြီးတော့မှထွက်သွားတာတို့ဟိုပြင်ရှိပါသေးရပါလေကင်းဆောင်ဘန်ကာထဲမှာကင်းဆောင်နေရင် drone တန်ကြာလို့အဲဘန်ကာပြင်ထွက်ပြီးဆက်သွေးမြောင်းနေရနေနားထောင်တာစနိုက်ပါနဲ့ပြစ်ခံလဲအဲ့လိုမျိုးဖြစ်စင်နေနဲ့ပတ်သက်ပြီးတော့ဒီထဲမှာတို့ဒါတောက်လျှောက်ရေးထားတဲ့အဝင်ထွက်ကျင်းနှန်းနေပေါ့နော်အဲဥစ္စာတွေကိုကျွန်တော်တို့တိချလေးစီစစ်ပြီးတော့ဖတ်ပြီးတော့တကယ်အားရစရာကောင်းတဲ့ဟာတွေကျွန်တော်ပြန်ပြီးတင်ဆက်ပေးမယ်ပေါ့နော်တကယ်မိုက်တယ်တကယ်မိုက်ကျွန်တော်ဖွဲ့တွေကျုံးနေဆိုတဲ့ဟာတို့ဘက်ကဘလောက်ကြီးရေးထားရဆိုတဲ့ဟာပေါ့နော်အဲ့တော့ဒါကတော့ဒီပိုင်းအခုဟာကျတော့အခုဒါဒီရက်ထက်ဖြစ်တဲ့ဟာပေါ့နော်အခုဆိုရင်ဒေါက်တာနေဆုံးမောင်ကိုဖမ်းသွားတယ်ဆိုပြီးတော့လူမှုကွန်ရက်ပေါ်မှာဒီနိုင်ငံတော်ကိုဒါပြက်ပြားစီဖို့အတွက်ပေါ့နော်အဲ့လိုမျိုးပုံစံမျိုးနဲ့ရည်ရွယ်ပြီးတော့ရေးသားပါတယ်ဆိုပြီးတော့ဆွဆွဲပြီးတော့ဒါဖမ်းသွားတဲ့ပုံစံလည်းတွေ့ရတယ်ပေါ့နော်ဒါမင်းအောင်လာရအဲ့တော့ကျတော့ဒီဒေါက်တာဆိုရင်လည်းဒါဘယ်လိုမျိုးရိုးလဲဆိုတဲ့ဟာသိပြီးသားဆိုတော့သူဒီလိုမျိုးလှုပ်လိုက်တဲ့အပေါ်မှာဘလို့မြင်လဲပေါ့နော်ဒီကောင်ဘာစိတ်ကူးတွေပေါက်နေလဲဆိုတော့ဟောင်းနဲ့သုံးသက်ပြီးမြင်လဲဆိုတော့အကောင်းဆိုးတော့နှစ်ခုခွဲလို့ရတယ်ဟောသူကအကောင်းဘက်ကတွေးမယ်ဆိုလို့ရှိရင်တော့ဒါဟိုပြည်သူတွေဘက်ကနေပြီးတော့မှဒီလိုမျိုးမခံမရနိုင်လဲဖြစ်တယ်ပြီးတော့ဒါအရင်တော့အာနာရှင်ရဲ့ဟိုအတိုင်းဝိုင်းနဲ့ကဖြစ်လင့်ကစားပေါ့နော်ဒီနေ့အာနာရှင်ကပြည်သူပေါ်မှာတော်တော်ကြီးကိုပို့ပြီးတော့မှအာနာရှင်ရင်းတော့တူတယ်ဒါပေမဲ့ဟိုဒီလောက်ထိရက်ဆက်ကြမ်းကြုတ်လာတဲ့အခါကျတော့အဲသူကမခံမရနိုင်လို့ဒါပြည်သူကိုစားပေါ့တချို့ကိစ္စလေးတွေထုတ်ဖော်ပြီးတော့ပြောတာဒါဟိုကောင်းတဲ့စိတ်သက်လို့လဲတွားပြီးတော့ယူဆလို့ရတယ်လို့အဲတချိန်ချင်းကြရင်တော့တော်လိုင်းကြီးကရေချင်ကတော်တော်မြင့်လာပြီပေါ့နော်တော်လိုင်းရေချင်မြင့်လာတာနဲ့အမျှ तू ကတချိန်ကြာကမှဟိုနေရာလေးတစ်ခုမြန်းဒါမှမဟုတ်လို့ရှိရင်ခြေနေလေးတစ်ခုတကယ်လို့ညီလေးကတော့အနာရှင်ပြင်းပြီဆိုတဲ့အချိန်မှာသူမပါအောင်လို့အနာရှင်ပြင်းပြီတဲ့ဟိုအကွက်လေးခြံလာလားပေါ့နော်အဲ့လိုမျိုးပေါ့တခုသွားပြီးတော့စဉ်းစားလို့ရတော့အဲ့ဒါကြောင့်မလို့ဟိုတချို့ဒီဘောမတွေမှာလည်းအများကြီးပေါ့နော်အများကြီးဒီဇော်ဖုံးဟင်းတို့အဲဒီဟွာတို့အကုန်လုံးပြောနေကြတာက तू ကဒီတော်လိုင်းဘက်ကိုပဲမကောင်းပြောတာမဟုတ်သူစစ်တပ်ကိုလည်း तू ဒီစကားစကားကိုလည်း तू ကမကောင်းပြန်ပြီးတော့ပြောနေတယ်ပုံနေရတယ်တို့ဘာဖြစ်တယ်တို့ညာဖြစ်တယ်တို့ဆိုပြီးတော့မှဒါကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့လာဖမ်းရင်လည်းဖမ်းတော့ဗျာအဲဘာဖြစ်တယ်ညာဖြစ်တယ်ပေါ့ဒီကခင်ဗျားတို့အသုံးမကျဘူးဆိုတော့ပြောခဲ့ရဆိုတော့အဲ့ဒီခါကတချိန်ကျလို့ရှိရင်တို့တို့အတွက်တည်တည်ကြအောင်လို့လားပေါ့နော်အဲကျွန်တော်တို့အဲကျွန်တော်တို့ဒါတွေပြောခဲ့တယ်ပေါ့ဒါတွေးမိတာပါ तू စိတ်ထဲမှာဘယ်လိုရှိလဲဆိုတော့ဒါတော့မသိဘူးပေါ့နော်ဒါတစ်ပိုင်းပေါ့အကောင်ဆုံးနှစ်ခုတွဲပြီးတော့တွေးလို့ရပြီးတော့နောက်တစ်ခုကသွားပြီးတော့မြင်တာကအဲ तू ကအဲဒီမင်းအောင်လိုင်ကအဲဒီတန်းရွှေလုတ်ခဲ့တဲ့များအရာဒီအားလုံးကို तू ကဖြောင်းပြန်လှန်လှန်ပြစ်နေတာတော့ဒါကတော့ဟိုမြေဝါးထင်းနေမြင်ရတာပေါ့စစ်တပ်ထဲမှာနေတဲ့လူတွေဆိုပုံမြင်ရတာအဲ့ဒါကကိုကဘယ်မှာဟိုမြင်ရတာလည်းမဟုတ်သူကိုယ်တိုင်ပြောတာကိုနားထောင်ခဲ့ရတာဟုတ်သူကိုယ်တိုင်ဘယ်မှာပြောလဲဆိုတော့ဒီကလောမှာဥစတာမှာလာပြီးတော့မှဟိုဖြစ်တဲ့အချိန်မှာဥစတာတင်တန်းသားတွေကိုလာတွေ့တဲ့စကားပြောတဲ့အချိန်မှာကိုကအဲတုန်းကဒူးတမမူဟို PSO ပေါ့ဒူးတမမူမှာတော့ तू က PSO ဆိုတာတော့တရားဝင်တော့မရှိဘူးပေါ့ညာ तू ကဦးစီးလက်ထောက်ပဲရုံးအုပ်ဒူးရကံမိုးပဲထားတာ哦ဒါပေမဲ့ तू ကဟိုတမမူကဟိုတင်းလင်းအောင်အဲတည်းမှာသွားနေလိုက်ဆိုပြီးတော့မှတမမူကလူပြိုးကြီးဟိုဟာအလုံးနဲ့14ရအခုတော့တက်ကထွက်သွားပဲအငင်းသားယူသွားတယ်အဲ तू နားမှာနေတဲ့အချိန်မှာ तू ကသွား तू ခန်းမှာသွားဝင်ရတာ哦
သူခမ်းမသွားဝင်ရတော့ကိုကိုလည်းပါသွားတာဗောနောက်ကနေလိုက်သွားတာလိုက်သွားတော့ तू ကဟိုးချေးမှာဟိုကြောင်းကြီးတို့ဘာတို့အတန်းမှာ तू ကသူတို့ကသွားထိုင်ဗောဒီဟိုဟာဒုတမမှုဆိုတော့အဲ့မှာသွားထိုင်ကိုရီးယားတော့နောက်မှာဗောတင်နန်းသားတွေနောက်မှာထိုင်ရတဲ့အချိန်မှာ तू ကဘာပြောလဲဆိုတော့ဒီအဟိုဥတန်းချွေလက်ထက်တုံးကတန်းချွေလက်ထက်တုံးကဟိုဟာနဲ့စစ်တပ်နဲ့သူ့လက်ထက်စစ်တပ်နဲ့မတူဘူးဆိုတဲ့ဟာကို तू ကပြောသွားတာကိုကြီးသွေးပြီးတော့အဲကိုကြီးသွေးပြီးတော့မှာဗောနော်အဲအရင်တော့ဆားခဲ့ရတဲ့ရိတ်ခါတွေဟိုဟာဒီအရင်တော့ညီလေးကနိုးစီတို့ဘာတို့ပဲပေးတာဗောနိုးစီတို့တို့အချိုချောက်တို့ပဲအရင်တော့ပေးခဲ့တာဗောအတူလက်ထက်မှာရွှေဖီဦးအဲလှုပ်လာနိုင်တယ်ဗောနော်အဲပြီးလို့ရှိရင်ဒီအရင်တော့ဆိုလို့ရှိရင်ကြီးကာအင်းကြီးတွေကြီးကာအုပ်ထုပ်တွေဆိုတာမရှိခဲ့ဘူးဗောနော်အဲရှေတန်းကိုဒီတိုင်းဗောဒီတိုင်းသွားရတာဗောအဲ့တော့ဟိုဘက်ကပြစ်လို့ရှိရင်လည်းကိုယ်ဟွာဖြစ်တယ်ဗောအဲ့တော့သူ့လက်ထက်မှာဓာတ်တွေကိုဟိုဟွာဖြစ်ခဲ့တယ်ဗောနော်အရင်လူမလှုပ်ခဲ့တဲ့ဟာတွေဆိုပြီးတော့မှ तू ကအဲ့လိုကိုဟိုထဲကိုထဲပြောတာဗောနော်ထဲပြောပြီးတော့မှသူကဘာလို့ပြောင်းပြန်လှန်လဲဆိုတော့တန်းရွှေလက်ထက်တုံးကဆိုလို့ရှိရင် तू ကရှေ့တန်းကိုပျောက် जा ယူနီဖောင်းဝေ့ပြီးတော့မသွားခိုင်းဘူးရှေ့တန်းနေမို့နောက်တန်းဒီပျောက် जा ယူနီဖောင်းမဝေ့ဖို့ဘာလို့ပျောက် जा ယူနီဖောင်းကတစ်ဖက်ရန်သူဝတ်တဲ့ယူနီဖောင်းဖြစ်တဲ့အတွက်ရှေ့တန်းမှာကိုကလည်းပျောက် जा तू ကလည်းပျောက် जा ဆိုလို့ရှိရင်လူချင်းမှားမှာဆိုလို့ဆိုပြီးတော့မှ तू ကပျောက် जा မဝေ့ခိုင်းဘူးရှေ့တန်းကိုအစိမ့်နဲ့ပဲရှေ့တန်းထွက်ခိုင်းတယ်ဒါပေမဲ့မင်းအောင်လှိုင်ကြတော့ तू ကပျောက် जा ကောက်လုပလိုက်တယ်အဲ့တကယ်မှားတာနော်ဘူးတကယ်မှားတယ်အဲ့လိုဟိုတက်ချင်းဒီလိုမျိုးဟိုဘက်ကလည်းတော်တဲ့တိုးလာတယ်လမ်းပေါ်ကမတော်ဒီဘက်ကလည်းတော်တဲ့တိုးလာတဲ့အချိန်မှာထိတ်ပွိုင်ညင်းမှားပြီးတော့မှတခါပြစ်တာလေကိုတို့ဘက်မှာဖြစ်ခဲ့ဘူးသေးတယ်စစ်တက်ချင်းချင်းခိုင်ရတာသီလားပြီးမှဟိုလိုကျောင်းဘက်မှာဆိုလည်းအဲ့လိုဖြစ်တဲ့ဟာရှိရလေဟိုပြီးမှအော်ပြောရင်းထဲမှာဆဲတဲ့ဆိုတဲ့အတန်နေကြအော်ပြောရင်းထဲမှာအဲ့လိုဒါပြန်တိသွားပြီးတော့နော်အဲ့အဲ့အချိန်မှာပဲဒီဖြစ်စင်မှာပဲဟိုဘက်ကလည်းထိဒီဘက်ကလည်းကြအဲ့လိုမျိုးပုံစံမျိုးဖြစ်တာရှိရတကယ်မှားတာအဲ့လိုမျိုးအဲ့ပျောက် जा ပျောက် जा ဆိုလို့ရှိရင်လည်းအဲ့တိုင်းပေါ့ရှေ့တူလှုပ်ခဲ့တဲ့ဟာတွေကိုအကုန်လုံးဘောင်းမြန်လှန်ပြစ်တာပေါ့နော်အပြီးရင်သူကညီလေးကဟိုမှာဒီတက်ထိတ်မှာဟိုတက်ဂိတ်ပေါက်မှာဂိတ်တက်မှာဆိုလို့ရှိရင်စိုင်းမုတ်အနီနဲ့ကိုစလုံးဖြူနဲ့ရေးပြီးတော့မှနော်ထောင်ကြထုတ်ပဲတက်တွင်းသူမဝင်ရဆိုတော့တက်ပရုံတွင်းသူကဘလို့အကြောင်းကိစ္စနဲ့ပဲဖြစ်ဖြစ်သူကဝင်လို့မရဘူးအဲ့ချစ်တက်ကနေအကြောင်းမျိုးကြောင့်အမှုကိစ္စတစ်ခုခုကြောင့်ထောင်ကြပြီးတော့မှထွက်သွားရပြီအားမလို့ရှိရင်လည်း तू ကရှုံချထုတ်ပဲပေါ့ရှုံချထုတ်ပဲရှိတယ် 194 ရှိတယ်အဲ့လိုမျိုးပေါ့နော်ဟိုအဓိကလာသာဟိုပင်စင်မရ gradually မရပဲနဲ့ထွက်ရတဲ့လူပေါ့ဟိုအသက်လွတ်ထွက်ရတဲ့လူတွေပေါ့အဲ့လိုလူမျိုးတွေဆိုလို့ရှိရင် तू ကဒီဟွာတဲ့ကိုတက်သေးကိုအဝင်မခံဘူးအဝင်မခံဘူးဒါကို तू ကဘာလို့လုပ်လဲဆိုတော့ဟိုတန်းရွှေကခင်ညွန့်ကိုထောင်ချခဲ့တယ်အဲ့ဒါကို तू ကဘာလုပ်လဲဆိုတော့ထုတ်ပြီးတော့မှဗိုလ်ချုပ်ကြီးဟောင်းဆိုပြီးတော့ပြန်ပြီးတော့မှယာရုပြန်ပေးတယ်ပြီးတော့သူရရမယ် gratitude တွေပြီးရင်ခံစားခွင့်တွေအဲ့တော့ဒီနေ့အဲ့ဒီဒီဟိုနေဆိုးမောင်နဲ့ပတ်သက်ဒေါက်တာနေဆိုးမောင်နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်တော့ဟိုဟာပေါ့သူ့လူမို့လို့များចောင်းអូលို့ကြွမလေးတော့တာလားပေါ့เนาะဟိုဟိုဥတန်းချွေអូလာပြီးဖြစ်တဲ့အတွက်ဘာမှဟိုဒီချိန်လောက်ဆိုလို့ရှိရင်တော့စကားတော့កောင်းកောင်းပြောနိုင်ရဲ့လားဆိုတော့အချိန်နေမျိုးပေါ့เนาะဒါတွေကလည်းအင်းပေါ်ပေါ်တင်နေဒါတွေကတန်တရားရှိစရာပေါ့เนาะတန်တရားရှိရခါကျတော့ငါခင်မှာငါလက်ထက်မှာငါလုံးချင်းကလုံးမယ်ကွာဘာလို့မှစောက်ကြီးမဆိုင်ဘူးဆိုတော့ပုံစံမျိုးများချိုးလာပေါ့နော်အဲ့တော့သူ့ရဲ့ဒီတမက်ဖြစ်တဲ့လူကိုဒီလိုမျိုးလှုပ်ပြရဲတယ်ဆိုတော့ဟာကလည်းဟိုတခုခုတော့စဉ်းစားစရာပေါ့နော်ဘာကစဉ်းစားစရာပေါ့တကယ်လို့ဟိုကညီလေးကတကယ်စိတ်ရင်းနဲ့ပေါ့နော်ဒေါက်တာနေဆိုးမောင်ကတကယ်စိတ်ရင်းနဲ့ဟိုကိုချစ်ကောင်စီကိုတိုက်ခိုက်နေရင်တော့မှပဲ तू ကတန်းရှင်မျက်နာတော့တစ်ချက်တော့ကြည့်အောင်မယ်ကြည့်ပြီးကမှဒီလိုတော့လုံနေပြီဘလို့လောက်ရမလဲဟုတ်တယ်ထိမ့်ပေးပါဦးထိမ့်ပေးပါဦးဟုတ်တယ်မှာဒါမှမဟုတ်ရှင်တဲ့တခြားနိုင်ငံတစ်ခုကိုထွက်သွားခိုင်းလိုက်ပါတခြားနိုင်ငံနေရေးနေတယ်ဆိုလို့ရှင်တယ်အဲ့လိုမျိုးပေါ့နော်တခုခုပေါ့နော်အဲဟိုဟာပေါ့အတိပေးဦးမှာအေးအတိပေးဦးမှာပေါ့နော်နည်းပြောဦးမှာအခုကအဲ့လိုမဟုတ်ဘဲနဲ့ဘုံကနေဆွဲပြီးတော့မှာဟိုဟာဖိလိုက်တဲ့ဟာကဒါကတော့တော်တော်စဉ်းစားစရာလို့တော့ပြောလို့ရတာပေါ့အဲ့တော့အချင်းချင်းများပုတ်တိုင်းမှုတွေဖြစ်ကုန်ပြီလားဗောနောဇတုသားတွေစားကုန်ပြီဇတုသားထားရင်တော့ဟင်းသာ900ဟိုဟာဖြစ်တယ်လို့ပဲမျိုးပြုတ်တယ်လို့ပဲဟိုဖြစ်ကုန်တော့မှာဗောနောဒီလိုပဲပြောရမှာဗောအထဲမှာကလည်းဘုံကသူကအဲ့နေရာကိုရဖို့အတွက်ကိုအဲလူနေကြတဲ့သူတွေကလည်းမနေမနောဆိုပြီးတော့တည်ရတယ်ဘုံကအုပ်စုတွေအုပ်စုတွေ꿰ပြောဗောနောအဲအဲ့လိုမျိုးဆိုတော့အဲမင်းအောင်လိုင်ကလည်းဒီဟာအတွက်ကိုသူခြေပိုင်းကာလာတွေမှာဆိုလဲအဲ့လိုပဲဘုံကဒီသူယုံကြည်ရတဲ့သူတွေကိုသူပြန်ဆွဲခေါ်တယ်အဲသူနာမှာသူပြောသမျှဖြစ်မဲ့ဟာမျိုးအဲသူပြောသမျှလှုပ်ပေးနိုင်မယ်ဆိုတဲ့ကောင်မျိုးတွေကိုအဲ့လိုနေရာမျိုးတွေမှာပြန်ထားရတယ်ရာထူးတွေတိုးပေးပြတာရှိတယ်ဘလောက်ပဲ
ဒီထောက်ချရမယ့်အကောင်ဖြစ်ဖြစ်အရေးယူရမယ့်အကောင်ဖြစ်ဖြစ်ပေါ့နော်အဲ့လိုအကောင်မျိုးတွေကိုဘာမှမလုပ်ဖ ೇನೆ ယာလူတိုးပေးပလိုက်တာမျိုးတွေလည်းရှိတယ်ပြီးရင်ဘာမှအပြစ်မှုမရှိထားပဲနဲ့ပေါ့နော်မေမေရမရှိထားပဲနဲ့အဲအဲ့ဟာအမြင်ကပုံမှာပေါ့ပြောရဲအဲ့လိုပုံမှာမျိုးနဲ့လုံးဝအရင်အားပို့ပလိုက်တာမျိုးတွေကြောင်ထိုးပလိုက်တာမျိုးတွေဒါမျိုးပုံစံမျိုးတွေလည်းလုံနေရဆိုတော့ तू ကအခုချိန်မှာ तू ကသူ့လက်သူ့ခြေ तू လုံးလို့ရပြီဆိုပြီးတော့များ तू ထင်နေလားပေါ့နော်အဲဒီတန်းမှာငါလူတွေပဲကြံတော့တယ်ဆိုတဲ့ပုံစံမျိုးတွေးပြီးတော့ကြံတဲ့လူငါဂယူဆိုင်ဆရာမလို့ဘူးအရင်တော့ခွေးပြေတော့ကြီးစားလောင်ပြောနေဆိုပြီးတော့အဲကြတော့ဒါသူတို့ရဲ့ပုတ်တိုက်မှုကပို့ပြီးတော့ကြီးထွားလာမယ်လို့လည်းကျွန်တော်တို့တော့ယူဆလို့ရတယ်ပေါ့နော်။ဘာလို့လဲဆိုတော့ဒါတန်းရွှေဆိုတာလည်းဘလို့လူမျိုးဆိုပြီးတော့ဒါရှေ့မှာသူတို့လည်းတိထားပြီးသားပေါ့နော်။ဒါပေမဲ့ဒီလိုကောင်မျိုးတော်မှဒီဟာသာအမှန်ဆိုရင်ပေါ့နော်။ဂယူးမဆိုင်ဘူးဆိုတဲ့ပုံစံမျိုးနဲ့လှုပ်ပြတယ်ဆိုတဲ့အနေကဒါသူတို့ကြားထဲမှာတော်တော်လေးကိုအဲဒါပုတ်တိုက်မှုတွေဖြစ်လာပြီးပြီးရင်ခုနလိုဇတုစားစားတဲ့ဖြစ်စဉ်တွေပိုများလာပြီးလို့ပြောလို့ရပေါ့နော်။အဲ့လိုပဲဇတုစားထက်စားမဲ့ဖြစ်စဉ်တွေရှိသေးတယ်။အဲ့ဒါကိုခုနပြောသွားတယ်။ဗာလေထောင်ကြပြီးတော့ဒါစစ်တပ်ကနေထုတ်လိုက်ပါပြီဆိုတဲ့သူတွေ။အဲ့အဲ့လိုလူမျိုးတွေအဲ့လိုလူမျိုးတွေကိုအခုစစ်မှုထမ်းဖို့အတွက်အဲ့လိုလူမျိုးတွေမဟုတ်ကြီးလေခြုံငုံပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ဘယ်လိုလဲဟိုယူနီဖောင်းဝေးဘူးတဲ့ကောင်မှန်သမျှ။အဲ့စစ်တိုက်ဖူးတဲ့သူစစ်သားဖြစ်ဖူးတဲ့သူမှန်သမျှကိုသူကအခုဒီစစ်မှုထမ်းမနေရဆိုတဲ့ပုံစံမျိုးသူလုပ်ဖို့အတွက်စူးစမ်းနေတာညင်နေရပြီဆိုပြီးတော့သိရတယ်ပေါ့နော်။အဲ့တော့အဲ့ထဲမှာဘုံကတော်တော်များများကမကြိုက်ကြဘူးပြီးရင်အကုန်လုံးကနားလည်နေပြီ။ငါတို့ဒီချိန်စစ်သားလုံးလို့မရဘူး။မလုံးသင့်ဘူးပေါ့နော်။အဓိကတော့စစ်သားတွားလုံးတယ်။ဒါမင်းအောင်လည်းစစ်သားတွားမလုံးသင့်ဘူးဆိုပြီးတော့တွေးထားကြတာ။အဲဒါကြောင့်တော်တော်များများကဒါကိုမကျေနပ်ကြဘူး။မကျေနပ်ကြတဲ့အချိန်မှာသူဒီလိုလှုပ်လာတာဖြစ်တဲ့အတွက်အဲ့မှာထဲထဲမှာထပ်ပြီးတော့ချင်းချင်းဇက်လူသားစားမယ်ဖြစ်စင်နေလဲမြင်လာနေရဘူး။ဘုံဘုံအဲ့ဒါဘလို့မြင်လဲပေါ့နော်။အဲ့ဒါကညီလေးအခုဟိုဟာတင်ဟိုသူကဟိုစကားတစ်ခုရှိတာပေါ့။ဟိုဒီနိုင်ငံရေးအတိုင်းဝိုင်းတွေကပေါ့နော်။နိုင်ငံတိုင်းဝိုင်းတကယ်ထဲထဲဝင်လုံနေတဲ့ဟိုလူကြီးပိုင်းတွေပေါ့နော်။လူကြီးပိုင်းတွေပြော့ပြဟိုချစ်တက်ကအဲကျွန်တော်တို့ဤတိုက်လို့မပြုတ်ဘူးတဲ့။ကျွန်တော်တို့ဤတိုက်လို့မပြုတ်ဘူး။အထက်ကသူ့လူကပြန်တိုက်မှသူ့လူကပြန်တိုက်လာတဲ့အချိန်ကြကမှကျွန်တော်တို့တွေရောပူပေါင်းပြီးတော့မှတိုက်ပြီဆိုရင်တော့ပြုတ်ပြီပေါ့။အခုဆိုလို့ရှိရင်ဒါဒီနေ့တော်လှန်ရေးခင်းချင်းမှကြီးကခြေလှမ်းတွေကဒီလောက်ထိအဲတွက်လာခဲ့တယ်ဆိုတာဒါဒီလောက်ထိဖြစ်နိုင်မယ်လို့ဒါအရင်တော့ကဟိုမမျော်မှန်းထားတဲ့အရာတွေပေါ့နော်ဟိုချစ်ကောင်စီရောတော့တိုက်မယ်ဆိုတဲ့ညီမှန်းချက်နဲ့တော့မပြုတ်ပြုတ်အောင်တိုက်မယ်ဆိုတဲ့ညီမှန်းချက်နဲ့တော့တိုက်နေတာဒါပေမဲ့တားဒီလောက်ထိသွားလိမ့်မယ်လို့သိပြီးတော့မှဟိုမတင်မှတ်ထားတဲ့အရာတွေပေါ့နော်ဒီ120တွေငါတို့ရပါမလားတရားဟုတ်တခြားနိုင်ငံအနေနဲ့ခိုးဝယ်ဖို့ကလည်းဟိုလက်နဲ့မှောင်ကိုတွင်းရအောင်လေဒီ120ကိုကိုယ်လေးဆိုတော့ဒီ120ကိုဘလူးကကားပေါ်တီးပြီးတော့လာဖို့ရဲပါတော့တမဒီလိုမျိုးပေါ့နော်အဲအဲ့လိုမျိုးတွေမဟုတ်ရငါတို့မှဒီ84ကြီးရပါမလားဆိုတော့အခုဒီဒီဘက်မှာတောင်ပိုင်းမှာရှိနေ84တက်လဲဆိုလို့ရှိရင်ဒါဗိုလ်ချုပ်ကြီးများလက်ထက်ကလေးကဟိုဒီဖလူးဘက်မှာဖလူးတိုက်ပွဲမှာတော့အဲဟိုအဲတိုက်ပွဲဝင်းကျင်ကာလပေါ့နော်အဲ့တုန်းကရခဲ့တယ်1994ဝင်းကျင်လောက်ကရခဲ့တဲ့84ကြီးအဲ့ဒီကနေအခုနောက်ထပ်ခုနှစ်ရသူမှာမြားပရိမာကြိုးသူပါကြီးဆိုင်ပေါ်အောင်မှာ3လက်ထပ်ပြပြီးသားရဲ့ဘောင်းနှစ်လက်ထပ်ရပြီပေါ့နော်ဒီ84ကြီးတွေရပါမလားဆိုတော့ तू အဲ့ဒီဟာကိုလေတချို့ပြည်သူလူထုကမကွဲပြားသေးတာရှိသေးတာပေါ့နော် तू ကအဲ့ဒါကိုအဲ့ကောင် offensive ထင်နေတာဟုတ်တယ်လေရင်ပြစ်ထင်နေတာ offensive ထင်နေတော့လေရင်ပြစ်ခိုင်းနေတယ်ထုတ်ပဲကြွားမနေနဲ့တော့လေရင်ပြစ်ထည့်လိုက်ပါလားအဲ့ဒါကမဟုတ်ပါဘူးဘယ်လိုပြောမလဲလေရင်အရန်မုန်းနေလေရင်အရန်မုန်းတိမှုကြောင့်ပါအဲ့ဒါကိုအဲ့ဒါကြောင့်မလို့ဒီဟာကလေရင်ပြစ် offensive မဟုတ်ပါဘူးဒါ84နောက်ပွင့်ပါ तू ကဒီတင်းဟိုတင်းရှိတယ်ဟိုရှိတယ်လေခွဲရှိတယ်တင်းဖြက်ရှိတယ် तू ကတင်းဖြက်ကတော့မကွဲဘူးပေါ့အလုံးလိုက် तू ကဒီတန်တန်တဲ့တဲ့ကိုတိုးဝင်တာဗောနော်ဖောက်ပြီးတော့ဝင်တာဒီလိုမျိုးတွေဗောနော်မဖြစ်နိုင်တဲ့အရာတွေမှအဲ့တော့ဟိုဆိုလိုချင်တာကတော့သူ့လူသူပါလာမှာအခုသူကဇတုသားဒီလိုက်စားနေပြီအခုဆိုလို့ရှိရင်ဒေါက်တာနေဆိုးမောင်ကိစ္စလိုမျိုးတို့ပြီးကြံတဲ့ဟာတွေအခုပုံနေလို့ဟိုဖန်ညင်တဲ့လူတွေသူဇော်ဘုံဟင်းတို့ဘာလို့ဆိုလဲစစ်တပ်ကိုဟိုမတရားပြောထားတာတွေအတင်းပြောထားတာတွေပြီးရင်ဟိုဝါတို့ဗာကြံသေးတယ်သူတို့ပြောတဲ့အဖွဲကြီးပေါ့နော်ဟိုကလုတ်ကြီးရောအင်းကလုတ်ကြီးမပူတူတို့မပူတူတို့ပြီးရင်မှဗာလေဟိုကစောနာပဲ Telegram ထဲမှာဝင်ဖတ်ကြည့်ရပါလေဟိုဗာ DJ သမီးတော်တို့ဗာဒီ DI သမီးတော်ဒီ DI သမီးတော်တို့ဗာလို့ဆိုတော့ဆိုလို့ရှင်နေသူကအထဲထဲမှာဟို Telegram Channel ထဲမှာသူကဒီဘက်တော်လိုင်းရေးကိုဖုတ်လိုက်ပြီးရင်ချစ်တက်ကိုပြန်ပြီးတော့မှတရားဟိုဘာလေဟိုမြောက်ရီဘက်မှာလေလေရင်ဟိုဝဲပဲဝဲတယ်တယ်ဝဲပြီးတော့ပဲပြန်လာခဲ့တယ်တယ်ဘာလဲတဲ့ဟိုဟာ
ဟိုမြေပုံညွှန်ကအိမ်မှာမေးကြံငယ်လို့လားတို့ဘာလို့တရားအဲ့လိုမျိုးတွေအဲ့လိုမျိုးတွေလည်းရေးတာဒီလိုမျိုးတွေသူကဇတုသားတွေပြန်ပြီးတော့မှပြန်ပြောတဲ့လူတွေပြန်ဖမ်းလာတနေ့ကြရင်သူတို့ကိုထောက်ခံပါတယ်ဆိုတော့လူတွေပြန်တော်လှန်နေတနေ့ကြလို့ရှိရင်တော့တော်လှန်ရေးကဝင်ဝင်နေဆိုပိုမြန်သွားမှာပေါ့နော်အခုချိန်နေရာကိုတာမတော်ဘူးလားဆိုတော့သွားပါတယ်ဒါပေမဲ့အဲ့လိုမျိုးဖြစ်လာမယ်လို့တော့မြင်တာပေါ့နော်ဇတုသားလိုက်စားခြင်းအပြင်အဲ့တော့သူက like ကောက်တာကသူကဘာဖြစ်လာလဲဆိုတော့အဲ့ထဲမှာရေးထားတာလေးတွေတခုသဘောကျတယ်။ဘာလဲမိုးဟင်းပြောသလိုပဲတဲ့ဒီမှာငတ်နေရတာလေးကအရသာရှိတာဆိုလိုပဲတဲ့ဒီမှာဒုက္ခရောက်နေရတာကအရသာရှိတာတဲ့ဘာလို့သူတို့ဒုက္ခရောက်နေဘောမတွေကဒုက္ခရောက်နေနော်ပြီးတော့ဘာဘာဖြစ်လဲဆိုတော့ဟိုချစ်တက်ကိုထောက်ခံသူတွေကိုတဲ့ခြားကားသားကိုထောက်ခံသူတွေကိုဒီဘက်ကတော်လိုင်းတက်ဖွဲ့တွေ့ရင်တခါတည်းဖိုင်းလည်းပြန်မလို့ဘူးတချို့ဆိုလို့ရှိရင်ပြန်ပြီးခုခံတယ်ဘာညာဆိုလို့ရှိရင်လည်းအပြတ်ရှင်းတယ်ပေါ့နော်ဒီလိုမျိုးလုပ်တယ်မဟုတ်ဘူးတဲ့ဟိုဟိုတော်လိုင်းရေကိုထောက်ခံတဲ့လူတွေကိုမိရင်းနဲ့ရဲတွေကပတ်စံယူပြီးပြန်လွတ်ထားတယ်အဲ့တော့အဲ့လူတွေကအဲ့ဒီဟာထပ်ပြီးတော့မှထပ်ပြီးတော့ကြီးသွားမလာနိုင်ဘူးလားပေါ့နော်အဲသူတို့ကိုလောင်နေကြတာသူတို့ကသူတို့ကိုစိတ်ပြတ်နေပြီပောက်ကွဲနေပြီတကယ်လည်းပဲအောက်ခြေကညီလေးငွေအတွက်ပဲလုံနေတာဟုတ်တယ်ငွေအတွက်ပဲလုံနေတာဘသူမှဟိုအမှန်တကယ်မင်းအောင်လိုင်းအကျိုးစီးပွားတယ်မဟုတ်ဘူးကိုတို့တန်းနာမှာဟိုစစ်ထွက်တယောက်ရှိတယ်အဲစစ်ထွက်တယောက်ကသူကဒီကိုတို့တန်းနာမှာရွာအင်ကြီး40လောက်ပဲရှိရဲ့ရွာရှိတယ်အဲ့ရွာကဥက္ကဋ္ဌကအဲဒီဟိုဟာပေါ့ဒီအန်အန်ဒီယာဟိုကလှုပ်ထားတဲ့ရွေးကောက်ထားတဲ့ခန့်ထားတဲ့ဥက္ကဋ္ဌပေါ့အာနာသိန်းတဲ့အချိန်နဲ့ကြတဲ့ကြောင်ဥက္ကဋ္ဌခန့်မယ်ဆိုတော့လူကြီးလိုက်တော့မရှိတော့အဲ့လူကမရှိတော့ပြေးပြီဆိုတဲ့အခါကျတော့ဒီတက်ထွက်ကိုပဲသူဥက္ကဋ္ဌပေးလိုက်ရတာပေါ့ဥက္ကဋ္ဌပေးလိုက်တော့ तू ကနောက်ွယ်နေဘာစကားပြန်ကြားရလဲဆိုဒီအာနာသိန်းတဲ့အချိန်မှအဲငါမချမ်းသာရင်ချမ်းသာတဲ့အကြောင်းမရှိတော့ဘူးတဲ့အဲဒီလိုမျိုးပေါ့နော်အဲအဲ့လိုမျိုးတွေကဆိုသူတို့ကလေသူတို့အကျိုးစီးပွားအတွက်တားလေစစ်တပ်ကိုထောက်ခံနေတာပေါ့နော်အဲ့လိုမျိုးတွေလေအောက်ချိန်မှာရှိရဖြစ်တဲ့အတွက်အဲသူ့လူသူပြန်ပြီးတော့တိုက်တဲ့တနေ့ကြရင်တော့တော်လိုင်းကြီးကပုံမြန်လာလိမ့်မယ်လို့မြင်တယ်ပေါ့ဟုတ်အဓိကတော့အခုဆိုရင်ဒါသူတို့ချင်းချင်းကြားထဲမှာအစမချင်မနှက်မှုတွေများလာပြီးပြီးရင်သူတို့ရဲ့လူကြီးပိုင်းတွေကိုသူတို့ဒါဘယ်လိုပြောမလဲအားမရတဲ့ဟာတွေအားမလို့အားမရဖြစ်ပြီးသူတို့ကိုယ်တိုင်ပြန်ဆဲနေရတဲ့အဆင့်တွေဖြစ်လာပြီးအခုကတော့ဆဲတဲ့အဆင့်ဖြစ်လာပြီပေါ့နော်ဒါပေမဲ့အဲ့ဟာကိုပဲသူတို့စစ်တပ်ဘက်ကကောင်တွေကဘယ်ယူမဆိုင်ပဲနဲ့အခုဆိုအဲ့လူတွေကဖိနေတဲ့ပုံစံတွေပြီးရင်ခုနလိုတေလန်းပုံမဲ့ပုံစံတွေလှုပ်လာတဲ့အခါသူတို့ကိုဆဲတဲ့အဆင့်ရံတွေပြန်တိုက်တဲ့အဆင့်တွေဖြစ်လာတော့မယ်ဆိုတော့ကိုဒါကျွန်တော်အနေနဲ့လည်းသုံးသပ်လို့ရတယ်ဆိုတာလည်းပြောချင်တယ်ပေါ့နော်အဲ့ကြတော့ဒါကတော့ဒါကျွန်တော်ဒီရပိုင်းတွင်မှာတည်ရတဲ့အချက်လက်ပုံမှန်မူတည်ပြီးတော့ပေါ့နော်အခုဘာတွေဖြစ်လာနိုင်တယ်လဲအဲပြီးတော့ကျွန်တော်ရဲ့အမြင်တွေဘယ်လိုရှိတယ်လဲဆိုတဲ့အကြောင်းလေးကိုပြောပြသွားပါပေါ့အဓိကတော့တော်လိုင်းအတွက်အားမရစရာတခုမှမရှိဘူးတော်လိုင်းကနေရာတိုင်းမှာနိုင်နေတယ်ဒါပေမဲ့တော်လိုင်းတစ်ခုလုံးနိုင်ဖို့အတွက်ကိုကျွန်တော်ဆက်ပြီးတော့စူးစမ်းသွားကြပါမယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်